အမေရိကန်သမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရန့်အနိုင်ရသွားတာဟာအမေရိကန်နဲ့အတိတ်ကမူဝါဒအမားတွေကိုပြန်ဆန်းစစ်ဖို့အခွင့်အရေးရသွားတာလို့အီရန်နိုင်ငံကအောက်တိုဘာလ9ရက်နေ့မှာပြောကြားလိုက်ပါတယ်။နိုဘာလ9ရက်နေ့ကရွေးကောက်ပွဲမှာဒုတိယသမ္မတကမလာဟဲရစ်ကိုအနိုင်ရရှိပြီးဇန်နဝါရီလအတွင်းအင်ဖြူတော်မှာသမ္မတတာဝန်ပြန်ထမ်းဆောင်မဲ့ထရန့်ဟာသူ့ရဲ့ပထမသက်တမ်းတုန်းကအီရန်အပေါ်အစွမ်းကုန်ဖိအားပေးတဲ့မဟာဗျူဟာကိုကျင့်သုံးခဲ့တာပါ။မိမိတို့အနေနဲ့အတိတ်ကအမေရိကန်အစိုးရအဆင့်ဆက်ရဲ့မတူကွဲပြားတဲ့မူဝါဒတွေ၊ချိကပ်ပုံနီးလန်းတွေနဲ့ပတ်သက်ပြီးအင်မတန်ခါးသီးတဲ့အတွေ့အကြုံတွေခံစားခဲ့ရပြီးပါပြီလို့အီရန်နိုင်ငံသားဝင်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူအက်စမေဘဂါယီကိုကိုးကားပြီးအီရန်အစိုးရပိုင်း IRNA သတင်းမှဖော်ပြထားပါတယ်။ထရမ့်အနိုင်ရရှိတာဟာအတိတ်ကမူဝါဒအမှားတွေကိုပြန်သုံးသပ်ဖို့အခွင့်အရေးရသွားတာဖြစ်တယ်လို့သူကစက်ပြောပါတယ်။ထရမ့်အနိုင်ရတာဟာအီရန်အတွက်ဘာမှထူးခြားမသွားပါဘူး။အီရန်ဟာအစ္စလာမစ်နိုင်ငံတွေအိန္ဒိယနိုင်ငံတွေနဲ့ဆက်ဆံရေးတိုးတက်အောင်ဦးစားပေးလှုံ့ဆော်နေပါတယ်လို့အီရန်သမ္မတမာဆွဒ်ဘီရှီယတ်ခီရန်ကနောက်ပိုင်းမှာပြောကြားခဲ့ပါတယ်။တခြားနိုင်ငံတွေနဲ့ဆက်ဆံရေးတိုးတက်အောင်လုပ်တဲ့အခါမိမိတို့မှာအမြင့်ကျင်းတာအမြင့်ကန့်သက်တာတွေမရှိဘူးလို့သူကစက်ပြောကြောင်း IRNA သတင်းမှဖော်ပြပါတယ်။အနောက်တိုင်းကျောထောင်နောက်ကံဖြူရှားပရင်ကိုဖြုတ်ချနိုင်ခဲ့တဲ့1989ခုနှစ်အစ္စလာမစ်ဒေါ်လာရေးကရဲကအီရန်နဲ့အမေရိကန်တို့ဟာရံပတ်တွေဖြစ်ခဲ့ကြပေမယ့်2018ခုနှစ်ကနေ2021ခုနှစ်ကြာထရန့်ရဲ့ပထမသက်တမ်းအတွင်းမှာတင်းမာမှုအမြင့်ဆုံးကိုရောက်ရှိခဲ့တာဖြစ်ပါတယ်။ထရန့်အနိုင်ရရှိကြောင်းအောက်တိုဘာလ6ရက်နေ့ကမကြေညာခင်အီရန်ကအမေရိကန်ရွေးကောက်ပွဲဟာမိမိတို့အတွက်အရေးမပါကြောင်းပြောကြားခဲ့ပါတယ်။အမေရိကန်နဲ့အီရန်တို့ရဲ့အထွေထွေမူဝါဒဟာဘရော့မှပြောင်းလဲမှာမဟုတ်ကြောင်းအီရန်ဆိုရပြောရေးဆိုခွင့်ရှိသူဖာတမာမိုဟာဂျီရာနီကပြောခဲ့ပါတယ်။ဘသူသမရဖြစ်ဖြစ်အရေးမကြီးပါဘူး။ပြည်သူတွေရဲ့စာဝတ်နေရေးအပြောင်းလဲမရှိအောင်အစီအမံတွေကချမှတ်ပြီးသားပါလို့သူကဆက်ပြောပါတယ်။ထရန့်ရဲ့ပထမသက်တမ်းတုန်းကအမေရိကန်ဟာ2015အီရန်နျူကလ িয়ার သဘောတူညီစာချုပ်ကနေတစ်ဖက်သက်နှုတ်ထွက်ခဲ့ပြီးအီရန်ပေါ်ပြင်းထန်တဲ့တန်ခတ်ပိတ်ဆို့မှုတွေချမှတ်ခဲ့ပါတယ်။သမ္မတဒေါ်နယ်ထရန့်လက်ထက်2020ပြည့်နှစ်တုန်းကလည်းအီရန်နိုင်ငံဘဂဒတ်လေးစိတ်ကိုအမေရိကန်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အီရန်အစ္စလာမစ်တော်လှန်ရေးအစောင့်တပ်ကဗိုလ်ချုပ်ကြီးကာဆန်ဆိုလီမာနီတေဆုံသွားခဲ့ပါတယ်ရှင်။လူ့အသောမီဒီယာကိုဆက်လက်ကြည့်နိုင်ဖို့ပရိသတ်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမမဝီပေးခြင်းဖြင့်ဦးနှိုင်းကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။